အလုံးမင်္ဂလာပါသင်ခန်းစာအသစ်ဆာမယ်နော်ဒီနေ့သင်ခန်းစာရည်ရချက်ကတော့အចောင်းယာရဲ့ခေါင်းစဉ်အဓိကအចောင်းယာပေါ့ဒါကိုရွေးတာရှိမယ်နောက်ပြီးတော့ဒီစကားကိုဘာကြောင့်ပြောတာလဲစကားပြောတဲ့အကြောင်းရင်းကိုစဉ်းစားရတာ၄ရှိမယ်တူတာရွေးတာ၄ပါမယ်ပြီးတော့ဝကြတွေကိုတစ်နှစ်၃လပြန်စီတာ၄နဲ့နောက်ပြီးတော့ဒီပေးထားတဲ့ဝကြကိုကွက်လက်၄ခုထဲမှာဘယ်တခုထဲမှာဖြည့်မလဲဆိုတဲ့ပုံစံတွေကိုရင်းနှီးအောင်လုပ်သွားမှာဖြစ်ပါတယ်မိကွန်းပုံစံကတော့နားထောင်ဖို့မိကွန်းပုံစံကနှမျိုးရှိတယ်တစ်ခုကတော့ခုနကပြောတဲ့အဓိကအចောင်းယာရွေးတဲ့ပုံစံတွေဖြည့်ကြည့်မယ်နောက်တစ်ခုကတော့စကားကိုဘာကြောင့်ဒီစကားကိုပြောတာလဲ တကားပြောတဲ့အချောင်းရပေါ့အချောင်းရင်းကိုရှာဖွေတာ၄ရှိမယ်။နောက်ပြီးတော့အဖက်မေခွန်းကမေခွန်းပုံစံတွေအနေနဲ့စုံပါတယ်။သူကပေးထားတဲ့ဝကြလေးခုကိုတစ်နှစ်သုံးလေးပြန်ပြီးတော့စီတဲ့ဝကြဆင်လိုက်ပြန်စီချင်းမေခွန်းပုံစံတွေရှိတယ်။ပြီးတော့ဝကြကိုကွတ်လက်ထဲကိုထည့်ရတာ။ကွတ်လက်လေးပောက်ထဲကိုပေးထားတဲ့ဝကြတစ်ချောင်းထည့်တာရှိမယ်။ပြီးတော့အချောင်းရတူလာတဲ့ရွေးတာတွေကတော့အများတန်းပါနေမှာပေါ့။စကြအောင်နော်။စင်ကေ 중앙, 중간, 이용하다, 갑자기, 직원, 자연스럽다, 참가하다. 다음을 듣고 물음에 답하십시오. 승객 여러분, 안녕하십니까? 이 버스는 시청에서 출발해서 중앙공원까지 가는 서울 투어 버스입니다. 중간에 내려서 관광지를 구경할 수 있고 다음 버스를 탈 때는 표를 다시 사지 않아도 됩니다. 버스는 30분 마다 서울 투어 버스 정류장에서 이용하실 수 있습니다. 감사합니다. 나 비비라, 이베 너, 로서 너, 삼피카메나우이메이나우이로이라에가자고와 အချင်းကျုပ်လေးတွေပြီးတော့အဲ့လို2လုံးစာနှလုံးစာလိုက်မှတ်ထားဖို့လိုပါတယ်နော်အစားအသောက်မှတ်မိဖို့ကတော့အဆင်မပြေပါဘူးအဲ့တော့မေဝန်ကောင်းစင်လေးပဲအရင်ကြည့်ကြရအောင် 다음을듣고물음에답하십시오.아바로나라함이로메고먀오피해바래.두 <imprisoned> ပ anyway, ြောထားတဲ့အကြောင်းအရပါလဲ소러승객여러분안녕하십니까?아레승객스라가시닝라이ပါလာတဲ့ဧည့်대리고ပြော다. Alors 키이대먀오ပြော다보노.여러분스라라루အ먀오ขอတဲ့ခါကြရင်루지မင်း먀오ပြော다보. Alors 키이대먀오အ먀ကိင်းဖြစ်သွား래.키이대먀오မင်္ဂလာပါ.이버스는디바스카가 시청에서출발해서묘록함마가니사덴트확과삐러중앙공원까지중앙공원보호반장에히떠다래소토버스ဖြစ်ပါတယ်တဲ့เนาะ소묘의에디묘록함마가니보호반장에히떠다래토버스ဖြစ်ပါတယ်တဲ့ခရီးသွား버ပ်ပေါ့เนาะအခီးသွားဘတ်ကားပေါ့ဖြစ်ပါတယ်중앙에내려서랑쿠랏마씬ပြီး러관광지루구경할수있고랑쿠랏마씬ပြီး러ခရီးသွား대타리고 고경할수있고샤오지로야삐러타운버스를탈때나우버스가오씨때에카마표도다시렛맛고타삐러사지안아도됩니다.모엘에야래.그래서렛맛고တစ်ခါဝယ်ထားပြီးပြီဆိုရင်씨드와လန်ခုလက်맛အစင်샤오지ဓာတ်ပုံရိုက်ပြီးတော့အနောက်ကနေလာနေတဲ့나우버스가오타씨လက်맛ထပ်ဝယ်စရာမလိုဘူးလို့ပြော다.얏메နော.버스는30분마다 바스카가 나이와 다이 나이와 다이 서울 토 버스 정류장. 바로 서울 토 버스에 바스카게임마 이용하실 수 있습니다. 바스카 한마 다이마 정류장에서 바스카 한마 다이마. 이온하실수있습니다.아동규나이마레.에러버스카가나이왓디시디맷타이님아투맷타이님아통러야레.예수드마레라고ပြော다레.เนาะไอ้တော့메고ง가못디เต유.바래메고ง가여자가왜이이야기를하고있는지.메잉레이가디아탄가메잉레의아탄뭐.디메잉레이가바เจ้า몰로디상황을ပြော니라래.디메잉레이가바เจ้า몰로디상황을ပြော니라래찌찌야오.버스종류르알려주려고.버스카어묘사 자바 바스카바, 소리 바스카 묘사고 알려주려고 뾰피함로 바스카 묘사 뾰피함로 관관지 이름을 소개하려고 케이도아 대다에 남해고 소개하려고 메사빔로 그래 케이도아 대다에 남해 다로 다바람 유럽 카마루커바레 소리로 남해우 메사빔로 그래 배합신 이에 관관지 위치를 설명하려고 케이도아 대다에 띠네야. ဒီနေရာကိုရှင်းပြမလို့တဲ့ဘောဆုအယုံပံပော့ဘယ်လိုအ내하려고ဘတ်စကားကိုအတုံးပြတဲ့နီလန်းကိုလမ်းညွန်ပေးမလို့ဘတ်စကားအတုံးပြတဲ့နီလန်းကိုလမ်းညွန်ပေးမလို့ဆိုတော့ဘာဖြစ်နိုင်လဲဒီဟာကအဖြေကနံပါတ်၄ဖြစ်ရမှာပေါ့ဟုတ်တယ်ဟုတ်ဘတ်စကားကိုအတုံးပြဘယ်လိုတွောင်းရမှာလဲလက်မှတ်တစ်ခါဝယ်ပြီးရင်ဒီလိုလေးစီးသွားလမ်းခွလက်မှာဆင်းအဲ့တော့သူပြောချင်တာပါလေဘောဆုအယုံပံပော့ဘတ်စကားကိုအတုံးပြတဲ့နီလန်းကိုရှင်းပြမလို့ဖြစ်ပါတယ်ရမယ်နော်အဲ့တော့နောက်တစ်ပုဒ်ကြကြည့်အောင် ဒီဘုတ်ကားကြတော့သူရတဲ့အကြောင်းကအတူတူကိုရွေးရှုရှုပို့ဈာလိုက်တဲ့ကိုးနောက်ထောင်းလိုက်တဲ့အကြောင်းရနဲ့ဒူတာကိုရွေးပါဆိုတော့ဒီအကြောင်းရနဲ့ဒူတာကိုရွေးပေးရမှာပေါ့အကြည့်ကြအောင် e-bus နယ်တောင်ငန်ကွန်း에서출발합니다.디파스카가ဘိုပန်းချန်ကနေထွက်မယ်တဲ့ဟုတ်လား။ဘိုပန်းချန်နေထွက်တာလား။ तूआ ဘယ်ကနေထွက်တာလဲ။ तूआ ရှီချောင်းကနေထွက်ပြီးတော့ဘိုပန်းချန်အထိသွားတာ။ ဘိုလ်ပန်းချန်ကနေထွက်တယ်လို့ပြောတဲ့အတွက်ကြောင့်မှာတယ်နော်။နံပါတ်နှစ်ကကတော့ဘော့စလူ다시탈때는바스카우나르카우탔시တဲ့အခါမှာဖြိုးတွူး사야합니다လို့မှတ်ဝယ်ရမယ်။바스카우나다ခေါ우탔시တဲ့အခါလက်မှတ်ဝယ်ရမယ်။ဒီမှာဘယ်လိုပြောထားလဲ။လန်ခုလက်မှတ်ဈေးပြီးတော့လျှော့ကြည့်ပြီးရင်바스나우 बस ကစီးတဲ့အခါမှာ뭐ဝယ်လေရတယ်။ဈေးကြီး않아도됩니다လို့ပြောထားတယ်။ဒီနေရာမှာ사야합니다လို့ပြောတဲ့အတွက်ကြောင့် तू ကလည်းမှာတာပေါ့နော်။နောက်တစ်ခုကကြည့်ကြည့်အောင်။မှန်အောင်ယူရမှာနော်။ 사람들은 내려서 관광지를 구경할 수 있습니다. 루레아스 비 권관지퇴도대다들이고샾지로야래.ဟုတ်တယ်မလား?ဒီဘတ်ကားကိုစီးရင်စင်းပြီးတော့샾지နောက်ကားကိုဆက်စီးလို့ရတယ်ဆိုတော့ဒီကောင်းကမှန်တာပေါ့။အဖြေကနံပါတ်3ဖြစ်မှာပါ။ဒါပေမဲ့၄ခါဖတ်လိုက်မယ်နော်။လူတွေဟန်ချိန်တောန်အီအတွင်းဘောစရခံစားရရမယ်။ဟာလူတွေတောန်အီလုံးလုံးကြီးတောန်အီအတော်အတွင်းမှာကိုမလိုအောင်မလဲ။ဘတ်ကားဆောက်အောင်မယ်။သူပြောထားပါလေ။ Samship Poon Ba Tha လို့ပြောထားတယ်။90ဝတ်လို့ပြောထားတယ်။တောန်အီလို့ဒီမှာ၄မှာပေးတဲ့အတွက်ကြောင့်နံပါတ်4ကမှားတာပေါ့။နော်။အဲ့တော့ 다소 지지 다음을 듣고 물음에 답하십시오 네 인주서비스센터입니다 무엇을 도와드릴까요? 새로 산 텔레비전이 갑자기 소리가 안 나와요 그럼 텔레비전을 한번 꺼보세요. 그리고 잠시 후에 다시 켜보세요. 그렇게 해봤는데 안 돼요. 오늘 고칠 수 있을까요? 오늘은 늦어서 어렵고요. 내일 오전에 직원이 연락드리고 고치러 갈 겁니다. 네, 알겠습니다. 디보가, 미공하우스 인도 아멘어, 다음을 듣고 물음에 답하십시오아바로나타미라미공야고피바디미오나타미라미공야고피바파비라미공야고피바잇 미공 코엔나 복지탈라데너, 지야 네, 인주 서비스 센터입니다. 허에 인주와라는 메베, 서비스센터서비스센터ဖြစ်ပါတယ်။ into လို့ဆိုတော့စိုင်းနာမည်ပြီးတော့ service center ဖြစ်ပါတယ်။뭐도와드릴까요?바구니삐야မလဲလို့မိန်းကလေးကပြောတယ်။မိန်းကလေးကပြောတယ်။ဟုတ်게바။아 into service center ဖြစ်ပါတယ်။바구니삐야မလဲတဲ့။ယောက်ျားလေးကပြောတယ်။세로산텔레비전이아이러အစ်တစ်ဝယ်လိုက်တဲ့ TV ကတဲ့။갑자기소리가안나와요။갑자기소리가안나와요။여기야지အသံမထွက်လာဘူးတဲ့။ 어떻게하래 TV 가요디오에아탄못켜라우래.맹글이가바별래그롬텔레비전을한번꺼보세요.다소인 TV 를두클락놓고뻬지라이봐래.너주마루변리자니버. TV 를두클락놓고뻬지라이봐.그리고삐엔잠시후에켜나닙이럴켜나닙이럴다시켜보세요.차포인지봐.켜나닙이럴변훠지봐래. យោច so no, sure yes. so ាលីយកនិយាយក្រកេហេបាន는데요អលលលើកជីពីពីเนาะអានទេអរမាយអូជន្ងអលលលើកជីបាទដៃមិនមាយអូពីយោចាលីតិចស៊ិនដារបអស៊ិនដាពីរចាំឈីឈីគូសូថាគណណားដែរសូថាយោចាលីតិចស៊ិនដាឡៃស៊ិនដាពីរអូនគូជិលស៊ូឥស៊ុលកាយឌីណេបៀនបេលូយ៉ាមឡាឌីណេបៀនណៃម៉្លាលូនិយាយតាទូដៅបៀនឈិនណេឌីណេបៀនលូយ៉ាមឡាតែគាត់មេងលីហ 오늘은늦어서어렵고요.오늘은지내야라늦어서놔자내기모로어렵고요.아심어비 ㅂㅂ. 디니야마칵케래서라아심어비유버.디니로놔자내루아심어비 ㅂㅂ. 내일오전에문앞에문뢰바이라고.너어 sorry 문앞에문앞에마래직원님연락드리고주말에오너가폰셋삐로연락을드리고주말에오너가폰셋삐로 고치러갈겁니다.비행포라바롸เนาะ.주마루원의원난가 اكو 씨오풍선메삐러투비행모라롸롸카미타타이얏벼이เนาะ.포떠다라버.다이메주마루미마사가마자러투라롸롸로벼다버เนาะ.여자례야다소레데아이겠습니다.혹에티바로비로벼데.소러메콩강선고샙삐러팻지지앙두사라비무엇에대해이야기를하고있는지두사람이 လူနှစ်ယောက်ကမဟုတ်စဲ대해반에빠သက်ပြီးတော့이야기하고있는지뼈니드래소라논지소라소라လို့ပြောတာသူတို့နှစ်ယောက်က반에빠သက်ပြီးပြောနေတယ်လဲဆိုတာရွေးပါတဲ့반에빠သက်ပြီးပြောနေတာလဲ다ခု나ပြောထားတဲ့အကြောင်း이야넘버1က고잔만텔레비전뼈 त ွားတဲ့ TV အကြောင်းပြောနေတာတဲ့ဟုတ်လားဟုတ်နိုင်ပါတယ်เนาะခဏထားထားမယ်뼈 त ွားတဲ့ TV အကြောင်းပြီးတော့4 90분텔레비전나비러왜진네 TV အကြောင်း နော်ဝေဂျင်နဲ့ TV အကြောင်းပြောနေတာလား service center 연락방법 service center ကိုသတ်ွယ်မဲ့နည်းလမ်းမျိုးပြောနေတာလား service center ကိုဒီလိုသတ်ွယ်ရတဲ့ဘယ်နံပါတ်ကိုနှိပ်ရလဲဆိုပြီးတော့ service center ကိုသတ်ွယ်တဲ့နည်းလမ်းကိုပြောနေတာလားနောက်ပြီးတော့ service center အသုံးပြုချိန် service center ကိုသတ်ွယ်လို့ရတဲ့အသုံးပြုလို့ရတဲ့အချိန်အကြောင်းပြောနေတာလားဆိုတော့ဖြေရဘယ်လောက်ဖြေမလဲဖြေရနံပါတ် ကြည့်ဖြစ်ရမှာပေါ့နော်ပြက်သွားတဲ့ TV အကြောင်းပြောနေတာဖြစ်ပါတယ်မိကောကနောက်တစ်ပုတ်ရှိအောင်မြစ်ကြည့်ရအောင်ဒရနေ영과같은것을고르십시오꾸나상လိုက်တဲ့အကြောင်းရနေ뚜다오ရွေးပါတဲ့뚜다오ရွေးရမယ်ဆိုတော့ကြည့်ကြအောင်남자는배우잘리가텔레비전에서살아왔습니다살아왔습니다웹보라게레ယောက်ျားလေးက TV ဝေဘိုလာခဲ့တယ်တဲ့ TV ဆိုင်ကိုရောက်နေတယ်ပေါ့နော်ယောက်ျားလေးက TV ဆိုင်ကို 여자가 TV 왜부엿နေ되서တော့다မဟုတ်ဘူ비비း왜ပြ비비ီးပြီเนาะ TV ကအဆင်မပြေတာဆိုတော့နံပါတ်1က아마내일직원과통화할겁니다.여자가만족편원난네폰ပြောเลยမယ်.เนาะပြင်နေသူရှိမှာပေါ့ဆိုင်ကနေเนาะအဲ့တော့여자가만족편원난네폰ပြောเลยမယ်ဆိုတော့ဒီမှာ봐ပြောထားလဲเนาะ내일직원이연락드리고고치러가 အဲ့တော့ဖုန်差差းဆက်လိုက်မယ်ဝဏ္ဏကဖုန်းဆက်လိုက်မယ်ပြင်ရင်ရှင့်စီလာလိုက်မယ်လို့ပြောထားတယ်ဆိုတော့ဒီကောင်းဖြစ်နိုင်တယ်နံပါတ်နှစ်ကဖြစ်နိုင်တယ်ခဏတေးထားအောင်နံပါတ်သုံးကကြည့်ကြည့်မယ်ယောဇာ는남자의집에찾아갈겁니다맹글리가여자애인고떠올림에찾아가다그래서떠다라고ပြော다맹글리가여자애인고떠올림둘떠마မဟုတ်투원당흘마ဟုတ်တယ်ဟုတ်အဲ့တော့နံပါတ်သုံးကလည်းမဟုတ်ဘူးဆိုတော့နံပါတ်လေးက 여자는남자의텔레비전을고쳤습니다.고쳤습니다.ပြင်လိုက်ပြီတဲ့။မိန်းကလေးကယောက်ျားလေးရဲ့ဒီဗီကိုပြင်လိုက်ပြီတဲ့။အဲ့တော့ဒီဟာကလည်းမဟုတ်ဘူး။ဟုတ်တယ်မလား။မနေ့ညမှာဖုန်းဆက်ပြီးလာမှဆိုတော့ဒါလည်းမဟုတ်တော့အဖြေကနံပါတ်2ပဲဖြစ်ရမယ်။နံပါတ်1ဖြစ်မှာပေါ့နော်။남자는내일직원과통화할겁니다.နံပါတ်2ယောက်ျားလေးကမနေ့ညဝန်ထမ်းနဲ့ဖုန်းပြောလိမ့်မယ်ဆိုတာကအဖြေမှန်ဖြစ်ပါတယ်။ရမယ်နော်။အဲ့ဒီတော့ကျမတို့နောက်တစ်ပုတ်ထပ်ပြီးတော့နားထောင်ကြည့်ကြအောင်။ 다음을 듣고 물음에 답하십시오. 이번 한국어 말하기 대회에서 1등을 하셨는데요. 기분이 어떠세요? 잘하는 학생들이 많았는데 제가 상을 받아서 정말 기뻐요. 그렇군요. 실수도 하지 않고 자연스럽게 잘하셔서 정말 놀랐어요. 사실 제가 사람들 앞에서 긴장을 많이 해요. 그래서 친구들 앞에서 매일 말하기 연습을 했어요. 또, 한국어 선생님께서 발음 연습을 도와주셨어요. 그 덕분에, 1등을 한것 같아요. 네. 그런데 이번 대회에는 어떻게 참가하게 되셨어요? 이번이 한국에서 공부하는 마지막 학기라서 그동안 해 보지 못한 경험을 하고 싶었어요. 봐요. <목소리> 외국 가고서 읽카나디라이 들었네요. 다음을 듣고 물음에 답하십시오. 아 바로 나 다음으로 외국 영화 비밥 여자리에 이별에 이번 한국어 말하기 대회에서 디제이 꼬리 아스가 비아 비아이 뭐예 가비 아스가 비아 비가이 뭐예요. 말에 1 등을 하셨는데요. ပထမဆူရရသွားပါပြီเนาะယောက်ျားလေးကပြောတယ်ဒီဒီကြိမ်းကိုရီးယားစကားစကားပြောပြိုင်ပွဲမှာပထမဆူရရသွားပြီ기분이어떠세요블루ခံစားရပါတယ်ဆိုတော့ဗါလဲဆူရတဲ့သူကိုဖက်ကအခန်းဟိုဘယ်လိုခေါ်မလဲပရဇင်တာကဗောနော်အခမ်းနာစီဇင်အခမ်းနာစီဇင်နေတင်ရတဲ့သူကမေးတာ기분이어떠세요블루느ပါတယ်ဆိုတော့မင်းကြီးကပြောတယ်ဒါမင်းကြီးကဆူရတဲ့သူပေါ့เนาะ잘하는학생들이많아는데

자연스럽게더바와자자네잘하셔서벼난네트더자몰로놓난네떠래버เนาะ더바와자자네벼난네트더자정말놀랐어요되게애어미데다치쭈다버เนาะ아이러메인글이가보여서사실제가되게너리주마가사람들앞에서르르시마긴장을많이해요아얀색흩샤다다되게너주마가르르시마소인아얀색흩샤다다그래서 친구들 앞에서 다자물로 등에 지니시마 매일 말하기 연습 내일 안에서 가별레 리짐 후리고 럭키래또나빌러나빌러또 한국어 선생님께서 니 꼬리아사시아마가 라께서 라까로 뼈라시아마가 발음 연습. 일단, 훌리짐 후리고 도와주셨어요. 군베시마단군베래그 덕분에, 아라장물로 1등을 한것 같아요. 아라장물로 닮마으고 야게래로 체마 래. 래 다음, 리뼈 래, 뼈고. 어, 이러 지지야. 네, 그런데, 이번 대회에는 어떻게 참가하게 되셨어요? 레 자리야. 어, 다네. 네, 그런데, 다네. 이번 대회, 디디카우 비해 모에마.

디데제하래고디야마삐냐틴네나우송삐냐틴네넷피르대여트좌오쿠도옹가디네이티해보진모타멀렇푸데디네이티디도어드윈디도어드윈이티소라가래시이티멀렇푸데해보진모탄경험어트위어종니고하고싶었어요트위정친로바넣친로바아이러디네가삐냐틴나우송넷아쿠뻬야빈변야러오메소러 အဲ့တော့ဒီအချင်းအတိမလောက်ဖူးသေးတာလေးတွေကိုလောက်ကြည့်ခြင်းလို့ပါဆိုပြီးတော့ mainly ကဖြေတာအဲ့တော့메곤팟ကြည့်ကြအောင်여자가대회에참가한이유 mainly 가변회고빠원해တဲ့အကြောင်းရင်း ਨੇ mainly 가변회고빠원해တဲ့အကြောင်းရင်းဘာကြောင့်ဖြစ်မလဲဒီမှာတော့သူပြောထားတယ်ဒီ토트တွေမှာ तू မလောက်ဖူးတာတွေကိုလောက်ခြင်းလို့လို့ပြောထားတယ်၁နှစ်၃လေးတွေအရှာကြည့်ကြအောင်၁ကပြောတယ်한국어발음연습을할수있어서 ကိုရီးယားစကားရဲ့အတန်ထွတ်လေးချင်းမှုတွေလုံနိုင်လို့တဲ့လောက်ခွင့်ရမှာမလို့ပေါ့သူပြောချင်တာကမိန်းကလေးကဘာလို့ဝင်ပြိုင်နေတာလဲအတန်ထွတ်လေးချင်းချင်လို့နော်အတန်ထွတ်လေးချင်းမှုတွေဒီပြိုင်ပွဲဝင်ပြိုင်မှာဆိုရင်အတန်ထွတ်လေးချင်းမှုတွေလုံနိုင်တော့ကြောက်ဆိုတော့ဒီဟာကလည်းမဟုတ်သေးဘူးနော်많은외국인학생을만날수있어서အဲ့တော့နိုင်ငံခြားသားဂျောင်းသား외국인학생많은 နိုင်ငံသားသားចောင네်းသားဆိုတော့နိုင်ငံသားသားចောင်းသားអញ្ញាជីတွေ့နိုင်លို့ဒီបាយមើលវិញមិនស្រို့វិញနိုင်ငံသားသားចောင်းသားអញ្ញាជីတွေ့နိုင်မှာមို့លថាលែမဟုတ်ទេហត់ទេเนาะနောက်ពីរកកូរ៉េ에서특별한경험꼬리아마투차တဲ့အတွေ့အကြုံလေးတွေကိုលុតွားခြင်းលို့លុရှင်លို့យူသွားခြင်းលို့เนาะ꼬리아마투차တဲ့အတွေ့အကြုံတွေយူခြင်းលို့ဆိုတော့ဒီဟာကမှန်နေပြီប៉ុเนาะ नम्बर 4អាចတော့사람들앞에서이야기하는것을좋아해서루리에쉐마 စကားပြောရတာကိုကြိုက်လို့လူດရေရှင်းမှာစကားပြောရတာကြိုက်လားသူအားတကယ်တမ်းကြတော့ပါဖြစ်လဲလူດရေရှင်းမှာစကားပြောရတာသူခင်ချားငယ်해요သူလည်းစိတ်လှုပ်ရှားရလို့ပြောထားတယ်ဆိုတော့နံပါတ်၄ကမှန်တော့ဖြေရနံပါတ်၃ဖြေရမှာပေါ့เนาะဖြေရနံပါတ်၃ဖြစ်ပါတယ်အဲ့တော့နောက်တစ်ပုဒ်ဖြေကြည့်ကြအောင်เนาะနောက်တစ်ပုဒ်က들은내용과같은것을고르십시오고나랑함께여행하자는둘다유유봐တဲ့နည်းနည်းကြည့်ကြအောင်နံပါတ်၁က봐ပြောလဲဆိုတော့여자는한국에서계속공부하려고합니다아레 မင် лось, းကလေးကတဲ့ကိုရီးယားမှာဆက်ပြီးတော့စာသင်မှုပညာသင်ယူဖို့ရှိတယ်တဲ့မင်းကလေးကကိုရီးယားမှာဆက်ပြီးတော့ပညာသင်ယူဖို့ရည်ရွယ်ထားတယ်တဲ့ဟုတ်လားနောက်ဆုံးဆက်မက်စတာမို့လို့နောက်ဆုံးပညာသင်နေမို့လို့သူအတွေ့အကြုံအတိတ်အစမ်းနေယူနေတယ်လို့ပြောထားတယ်ဆိုတော့စာဆက်တင်မှာမဟုတ်လို့ပေါ့เนาะအဲ့တော့ဒီမှာဒီအဖြေကနံပါတ်1ကမှားနေတာပေါ့နောက်ဒီမှာသူမလှုပ်ဘူးဓာတ်ရေလှုပ်သွားခြင်းနဲ့ဆိုတဲ့ဟာပါလေ ဒီနံပါတ်၁နဲ့မကိုက်ကြီးတော့အဲ့တော့မှားတယ်နံပါတ်၂ကကြာတော့ယောဇန는긴장을해서맹글리가사이룩ရှာလို့맹글리아사이룩ရှာလို့실수루많이했습니다.တို့အမှားယူနေအများကြီးလုပ်ခဲ့တယ်တဲ့။맹글리아사이룩ရှာလို့အမှားယူအများကြီးလုပ်ခဲ့တယ်။အပေါ်မှာပြောတော့လဲအမှားယူနေမရှိလို့바ผิดတယ်လို့ပြောထားလဲ။အရန်အောင်းမိတယ်လို့ပြောထားရဲဆိုတော့နံပါတ်၂ကလည်းမှားသေးတယ်။အဲ့ဆိုတော့နံပါတ်၃ကရော 또아 여자는 사람들이 없는 곳에서 맹리가 리무시레니아마 리징케레 연습했습니다. 두블을 리징케레, 땅에 진이 예시마, 땅에 진리 예시마 리징케라, လူတွေမရှိဘူး။လူတွေမရှိတဲ့နေရာတွေကြောက်။နံပါတ်၃ကလည်းမားတယ်ဆိုတော့နံပါတ်၄ရပါဖြစ်မလဲ။နံပါတ်၄ကအမျိုးသမီးဟန်ဂုကိုဆရာမညီမရဲ့အကူအညီကိုပေးအပ်습니다။မ si e, si um ိန်လေကကိုရီးယားစာသင်တဲ့ဆီယာမရဲ့အကူအညီကိုရယူခဲ့တယ်။ဟုတ်တယ်ဟုတ်။ဆီယာမကသူ့ဘာလုပ်ပြီးလဲ။ဘာဒမ်မြန်စပ်အတန်းထွက်လိုက်တဲ့ညီမပေးခဲ့တယ်။အကူအညီရယူခဲ့တယ်ဆိုတော့မှန်တယ်ဆိုတော့အဖြေကနံပါတ်၄ဖြစ်ရမှာပေါ့။အဖြေကနံပါတ်၄ဖြစ်ပါတယ်။အဲ့တော့လေ့ကျင့်ခန်းလေ့ကျင့်ကြအောင်။ညှောဆော 어려워요어려워요슬라가캣데로주마루가티타베면뒤로묘아심아비우퇴아심아비우로벼래카마레동네에라나우자로아심아비우누조서어려워요동로야바레나우피로고치러갈거예요고치러갈거예요다이바다뱌이노뷜뱌무어드 ตว๊ไล่ไหมလို့ပြောတာမှန်လားဒါပေမဲ့ကျမတို့ဆီမှာကြာတော့သူပြင်ဖို့လာလိမ့်မယ်လာပြင်လိမ့်မယ်လို့တောင်းတဲ့အခါမှာမြန်မာမှာကြာလာနေတောင်းတယ်ကိုတရားမှာသွားနေတောင်းတယ်ဆိုတာကကိုတရားစကားကကိုရှိနေတဲ့နေရာနေထွက်ခွာတယ်ပြောသူရှိတဲ့နေရာနေထွက်ခွာရင်ခါးတာကိုတောင်းတယ်ပြောသူရှိတဲ့နေရာကိုလာတယ်ဆိုရင်အိုးသားကိုတောင်းတယ်ဆိုတော့ ဒီကားရိုရီကိုရီးယားကိုရီးယားဆံနှုံเนี่ยစဉ်းစားပြီးတော့သုံးပေးရမှာဗาะဒီလိုနေရာမှာဆိုရင်고치러갈거예요음냐လို့ပြောရင်ဘယ်လိုဖြစ်မလဲလာပြင်လိတ်มั้ยပြင်ဖို့လာလိတ်มั้ยလာပြင်လိတ်มั้ยဖြစ်မှာဗาะအဲ့တော့ဒါလေးတွေတစ်ချက်သတိထားမယ်เนาะသွားတာနဲ့လာတာနဲ့ခါတာနဲ့ဥတာလွယ်လွယ်လေးဆိုပေမဲ့တကယ်တကယ်ကြတော့မှားသုံးတာတွေခဏခဏရှိပါတယ်အဲ့တော့ audio wire 啊 سیم ပြေ우လို့ပြောတဲ့အခါမှာသုံးတယ်နောက်ပြီးတော့ raw ခါတာကိုသုံးလို့ရတယ်ဆိုတာလေးမှတ်ထားမယ်เนาะနောက်တစ်ခုကကြတော့ 그덕분에1등을했어요.애리제주쪽으로첫마수야카다.애리제주쪽첫마수야카다덕분에제주쪽은그다음에ဖြစ်ပါတယ်.ဒါလေးလည်းမှတ်ထားမယ်နော်.ပြီးတော့개됐어요.그구높포핏လာ되하게됐어요.참가하게됐어요.빠원포핏လာ게돼.အဲ့တော့포핏လာ되ဒီလိုအကြောင်းဖန်လာတဲ့ဆိုရင်ဒီ grammar ကိုသုံးပါတယ်။ဒါလေးလည်းမှတ်ထားမယ်နော်.အဲ့တော့နောက်သင်ခန်းစာတွေမှာဆက်တွေ့ကြရအောင်။ 오른손, 왼손, 신선하다, 오래되다, 먹을 것, 별로, 놓고 오다, 며칠. 아파 미군에서 비지요 미군 강생가 다음을 순서대로 순서대로 말해. 스탠라이, 아, 너스라이 아, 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 만간소아 씨 자라 나열하다 하라씨 자라 오벼라 아 이로 순서대로 맞게 나열한 것을 고르십시오 소라가 어오씨 라이 만간소아 씨 자라 오시바서로 가나다라 리장 오지마루와 마우스 비인 알에 어 지지야 저는 오른손으로 글씨를 썼습니다.

불편했지만스미비케고까띠까오ဖြစ်တာပ네ေါ့နော်배렛내사 ये တော့အစပိုင်းမှာအစင်မပြေခဲ့ပေမဲ့지금은웬선으로쓰는것이익숙합니다.အခ네ုတော့배렛내사 ये ရတာအစင်ပြေနေပါပြီ.ယင်းကြီးကျွမ်းဝင်နေပြီပေါ့익숙하다소라진다야နေ비좃နေ비ပေါ့.그런데레자묘가운동후할때아레레가살라우တဲ့တခါအချိန်မှာ다처서ထိခိုက်ပြီလို့아가자놓인네ထိခိုက်ပြီလို့아가자놓နေတဲ့အချိန်မှာထိခိုက်ပြီလို့ 오른손으로글씨를쓸수없었습니다.냐렌에싸고못이해나요바부데.소러디외자레장고주마로와변비로씨야마.เนาะ변씨야매서러씨지야오블로핏มะ래.အရင်ဆုံ <소리> းအဲဟို you know ပထမအောင်ဆုံး냐လက်နဲ့ရေးခဲ့တယ်ဒါပေမဲ့ထိခိုက်မိတဲ့ခါကျတော့အဲ့လိုမျိုးရေးလို့မရတော့အဲ့ချိန်မှာစပြီးတော့ဘယ်လက်နဲ့ရေးပြီးတော့မှအဲဆိုသာနဲ့ဆုံးတဲ့ဟာဆိုရင်ဖြေရမှာ1ဖြစ်မှာပေါ့เนาะခရ 나다가어피피마봐.디로변สี베야다.디로시타다만네하오쥐베야다.เนาะ야면เนาะ.아이러어사돈거라냐랫네예데아그자롯비티카이도라예루면야러베랫네사예데.아인돈거라어심비고쿠로어심비도비소러어피야나만닛피바다.야면เนาะ.아러나도보샙비로팟찌지야오.나도보레애타이메순소대로맞게나여란거스라인반간서와시타다래하찌지야오.그렇지만타비메 물 위에 있으면 쥐범마시니 오래된 달걀입니다. 오래되다 짜이다 아로 짜니되 아로 짜니되 재우 바래데 다비매 니짜니우바래 소금물이 있는 그릇에 로 소금물 사이이에시다봐이태이태마우고비달걀을넣 보면 됩니다. 재우고 태지인야래. 넣보면 됩니다. 태지인야래. 오래된 달걀과 신선한 달걀을 짜내래재우네렛사에 재우고 알수 있는 띠나인의 방법이 있습니다. 니란시말래짜내래재우네렛사에 재우고 띠나이네니란시래 소금물에 넣었을 때사이래오 텔라이드에 감 달걀이 그릇 바닥에 있으면 재우가 디 ပုဂံလောင်းရဲ့အောက်ချေဘာသာဆိုတာចမ်းမြင်းတို့အောက်ချေလို့ပြောတာအောက်ချေမှရှိရင်ရှင်းစောင်းန်းことですလက်ဆက်တဲ့အရာဖြစ်ပါတယ်တဲ့နော်။ဆားရီသေးကိုထည့်လိုက်တဲ့အခါမှာကြက်ဥကပုဂံလောင်းရဲ့အောက်ချေကိုရောက်နေတယ်ဆိုရင်လက်ဆက်တာဖြစ်ပါတယ်ဆိုတော့ဒီလေးချောင်းကိုကျမတို့စကြည့်ကြည့်အောင်ဘယ်လိုစီမလဲ။အဲ့တော့အာဒါပေမဲ့ဆိုတဲ့အခါနဲ့ပထမဦးဆုံးတော့မဖြစ်နိုင်ဟုတ်တယ်နော်။ ကြောင်နေစပြီးသွားမှာဗောကြာနေတဲ့ကျုပ်နဲ့လက်ဆက်တဲ့ကျုပ်ကိုတို့မားတို့ခွဲနိုင်တဲ့နည်းလမ်းရှိတယ်เนาะခွဲလိုက်တဲ့အခါကျရင်ဒီကောင်ကိုဒီပုဂံလုံးနဲ့ဆိုက်ရထဲထားပုဂံလုံးနဲ့ထည့်ကြီးလိုက်ရင်ရတယ်နောက်ပြီးတော့ထည့်လိုက်တဲ့အခါမှာပုဂံလုံးရဲ့အောက်ခြေထိရောက်သွားတယ်ဆိုရင်ဒါလက်ဆက်တာဖြစ်ပြီးတော့မဟုတ်ရင်ဒါကတော့ကြာနေတာဖြစ်ပါတယ်ဆိုရင်တို့အဖြေကဘယ်လောက်ဖြစ်မလဲဖြေရနံပါတ်၄ဖြေရမှာဗောဟုတ်တယ်เนาะဖြေရနံပါတ်၄ဖြစ်ပါတယ်ရမလားနောက်တစ်ပုဒ်ကြည့်ကြရအောင် အရဘေ S <S country, like kind of ာကကြတော့အောက်ပတို့ဖတ်ပြီးတော့မိကွမျိုးကိုဖြေးပါဒါဆိုရင်တော့ဗာလဲစားပိုက်တစ်ပိုက်မိကွနှစ်ပုတ်ဖြစ်မှာပေါ့နော်ကြည့်ကြရအောင်우리동네산에는도의엿과있ပါနော်도의엿과မှာတောင်းလေးရှိတယ်တာတောင်းခုံလေးရှိမှာပေါ့အဲ့ဒီတောင်းမှာတဲ့သုံမွလ်들이많이살고있습니다နော်တိရစ္ဆာန်လေးတွေအများကြီးနေတယ်ဟောငှက်တွေမောရှင့်ငဘောလေးတွေနေတာပေါ့တိရစ္ဆာန်လေးတွေအများကြီးနေတယ်꽌လက်ပေးထားတယ် 그런데 다빔에 겨울에는 산에 동물들이 먹을 것이 별로 없습니다. 다음에 써야디소인 에리다운머마 뭐 레이리 먹을 것사레이리사머시바 별로 없습니다. 땡시바 그래서 저와 동네 사람들은 다장물로 지난네쯤마네 동네사람들중만의옛것해가루리.주만의옛것해가루리가겨울이되면사오야디오얍인산에가서땅모우도하비러먹을것싸지아리고노코옵니다.타비러변라자바레.응?다장모로주만의옛것해가루리가사오야디얍으기소예싸지아리리도와타래로벼라.나.다아래특쿠탑비타.디마래라쉐뒈라.토키나산세들이토키나산세들이디 ယုံနဲ့နောက်ပြီးတော့ဒီတော်သေးတောင်ထဲမှာနေတဲ့ငှက်ကလေးတွေပေါ့နော်ငှက်ရိုင်းလေးတွေပေါ့အယုံနဲ့ငှက်ကလေးတွေကတည်းအကုန်လုံးစားပစ်လိုက်တာဖြစ်ပါတယ်ဒါမောကုန် गोष्ट 입니다.အကုန်စားပစ်လိုက်တာဖြစ်ပါတယ်.춘겨울에차애의사오야디마먹을것을가지고쌓아지아리ကိုယူပြီးတော့산에올라가는것이땅모따야되서라가힘들지만뺄마음이매 우리는돌이가로메뇽니딴니딴기분좋게교신소안에이이르합니다.디얼을고넣을리바데.เนาะ디얼을고넣을리바데.아이러메곤고상생팻지메.타운문장이들어갈곳.아빠와자가웬야메니아데.아빠와자가웬야메니아오주웨바데.아이러와자대장베타으틀라디아오나리마.디와자가쿠나아버레꽌락4ခု마 콜라리그마베니아우윈어심비믈레소레메곤봉산ဖြစ်ပါတယ်เนาะ찌찌야바ပြောထားလဲ묘치후에똥레예짜비나우똥레예짜비나우옛네엥게짜비나우타시카보면뼘아미도도와지면소이인우리가놓고온것이도르에타삐더변라래야도르에타케래야가대하나도없습니다.더쿠마머시러바우대도르에타케래하리야더쿠마머시러오소러디외자오베나리마테믈레เนาะ디외자오 턱이나산새들이다먹은것입니다.소의시마테인신비다봐.피해넘버3피해아마봐.별로래서တော့အဲ့တော့တောင်မို့သွားပြီးစားစရာတွေကိုຖ້າပြီးတော့ငါတို့ပြန်လာတယ်.ဒါပေမဲ့နောက်3ရက်နေလို့တွားကြည့်လိုက်တော့အဲ့နေရာမှာဘာမှမရှိတော့ဘူး.바ဖြစ်လို့လဲ용들이ငံ때야쌓လိုက်다베ဖြစ်ပါတယ်.소라아,ဒီလိုမျိုး wattage ကိုဒီຖ້າနေရာမှာထဲတာအဆင်ပြေဆုံးမို့피해넘버3ဖြစ်သွားတာပေါ့.ရမလား?အဲ့တော့နောက်တစ်ပုတ်ကြည့်ကြအောင်. 나르보가이글의내용과같은것을고르십시오.디사바이의아저야네두다오쥐바래.우리동네산에는토끼가살지않습니다.아레.아로,나로유아이가아나로얍꽛가나로얍꽛가따옹모마더용님이못이바우래.도얍꽛가따옹옹리마용님이못이바우.디마바ပြော타래용님이ငံ띠싸ပစ်လိုက်တယ်လို့ပြော타래서တော့마라버.ဟုတ်တယ်နော်.အဲ့တော့နောက်တစ်ခုကြည့်ကြအောင်. 동물들은우리가산에놓고온것을먹습니다.레이서가리가가로리에아땅모마타게라리를사바래.ဟုတ်တယ်မလား.တို့리아떠타래너တို့가사래서တော့다မှန်နေပြီ.너도사လိုက်다래လို့ဒီမှာလည်းပြောထားတယ်ဆိုတော့피야 नंबर 1ဖြစ်မှာ봐.ဒါပေမဲ့တုံးကိုဆက်ပြီးဖတ်ကြည့်မယ်.저는힘들어서쫌아라ပင်만루데산내로올라가는것을싫어합니다.땅모떗야라유못짜이파우데.주마라도ပင်만루땅모떗야라못짜이유.ဒီမှာ봐ပြောထားတယ်.ပင်만ပင်မဲ့ပြော순소아 หลุดจ๋าดิอเลกโก่เสร็จไปแล้วဟုတ်တယ်မလားအဲ့တော့နံပါတ်3ကမှာတယ်နံပါတ်4ကတော့တိရစ္ဆာန်တွေ먹을것을찾으려고트레산님이가사지야샤보အတွက်ကိုတဲ့산에서내려옵니다.다음번에신라자레트레산님이가사지야샤보အတွက်다음번에신라자레ဆိုတော့ဒီအကြောင်း이야ဒီထဲမှာမပါဘူးဟုတ်တယ်ဟုတ်အဲ့တော့အဖြေကဘယ်လောက်ဖြစ်ရမလဲအဖြေကနံပါတ်1ဖြစ်မှာပေါ့เนาะ트레산님이가도리타게다리ကို사아တယ်ဆိုတာအဖြေဖြစ်မှာပေါ့ ရမလားအဲ့တော့လေ့ကျင့်ခန်းလေးကြကြည့်ရအောင်လေ့ကျင့်ခန်းက먹을것먹을거ကို사세요လို့မှတ်ပေးပါ먹을것싸매야ဆိုတာထပ်စား세요စား세요ပိတ်မရှိပါဘူး별로옵습니다별로의အနောက်မှာလည်းအမြဲတမ်းအငင်းဝကြလိုက်ပါတယ်ဒီလားမရှိဘူးမလှဘူးမကြိုက်ဘူးမကောင်းဘူးအလိုပြောပါတော့အဲ့တော့먹을것ဆိုတာလေးမှတ်ထားမယ်별로ဆိုတာလေးမှတ်ထားမယ်먹을것ဆိုတော့တို့코옵니다 นโคทาပြီးတော့ပြင်လာတယ်ဆိုတာကတော့ဒါကိုရီးယားပုံစံမျိုးပြောတာပါကျွန်တော်တို့ကတော့ငါတို့အမှသွားထားတယ်လို့ပဲသုံးတာဟုတ်တယ်မလားဒါအရောနโคအိုးသားဆိုတာလေးလေးသူ့အတွေ့ဖြစ်တဲ့အတွက်ကြောင့်မလို့အတွေ့လေးချက်ထားမယ် की 시작했습니다.다꾸꾸사ပြီးတော့ဖြစ်လာပြီးလို့ပြောရင်키시작했습니다.도동네ဟုတ်.스기시작했습니다.사ပြီးတော့ရေးပြီးเนาะအော်ကလေးအသက်၄နှစ်၅နှစ်မှာ ABCD တွေ사ရေးနေပြီးအဲ့လိုပြောတဲ့ခါကျရင်လေ키시작했습니다.도동လို့하တာပေါ့เนาะအဲ့တော့ဒါလေးတွေအတွဲလေးတွေဖြစ်ပါလေ။ဒါလေးတွေလေ့ကျင့်တာပါ။နောက်သင်ခန်းစာမှာဆက်ပြီးတွေ့ကြမယ်။ gate all လေးပြင်မှန်းသွားကြပြီเนาะအဲ့တော့နောက်ဆုံးနေနဲ့ကျမတို့သင်ခန်းစာတွေပို့ပြီးတော့မှတ်မိသွားအောင်နည်းနည်းလေးထပ်ပြီးတော့ revision လေးပြန်လုပ်ကြည့်အောင်လေ့ကျင့်ခန်းလေးလုပ်ကြည့်ပါဘောเนาะအရင်ဆုံးအတန်းဖိုင်တွေကိုနားထောင်ပြီးတော့ကိုရီးယားလိုလိုက်ပြောကြည့်ပါပြီးရင်အတန်းဖိုင်တွေကိုပဲပြန်ပြီးနားထောင်ပြီးတော့မြန်မာလိုလည်းပြောကြည့်ပါပြီးရင်ကျမတို့အရေးကြီးတဲ့စကားလုံးတွေနေလေ့ကျင့်ခန်းတွေထုတ်ပေးထားတာရှိတယ်မလားအဲ့ဒါလေးလည်း၅ခေါက်စီလောက်ဖတ်ပေးပါเนาะပြီးတော့ အဖတ်မီးခွန်းနေမှာကြတော့ဖတ်မီးခွန်းနေလဲအဲ့လိုပဲဒါတွေကိုလိုက်ဖတ်ပါဟောစာပိုက်တွေကိုနှခေါက်စီဖတ်ပြီးရင်တချောင်းစီကိုဖတ်ပြီးတော့ဘာမှလို့ပြောကြည့်ပါပြီးသွားတဲ့အခါကျရင်အရေးကြီးတဲ့စကားလုံးနေနဲ့နောက်ပြီးတော့ဒီလိုမျိုးလေ့ကျင်ခန်းလေးပေါ့ဒါတွေလည်းပြန်ပြီးတော့ငါးခေါက်လောက်ဖတ်ပါအဆင်ပြေတော့လွတ်ကျက်လိုက်ပေါ့နော်အဲ့ဒါနောက်သင်ခန်းစာတွေအတွက်ဗိုက်တင်ပါ